ကျန်းမာရေးအကြောင်းသိကောင်းစရာတွေတင်ဆက်ပေးနေတဲ့ BBC ရဲ့ Health Matters အစီအစဉ်မှာဒီတစ်ခေါက်တော့ BBC ပရိသတ်တွေပေးပို့လာတဲ့မေးခွန်းတွေကိုပြန်ကြားပေးသွားမှာပါ ကျမကတည်တာနယ်ပါmatters အစီအစဉ်ကိုအမြဲအားပေးနေသူပါဆိုတော့ BBC ပရိသတ်စု email နဲ့ပို့လာတဲ့စာထဲမှာကလေးတယောက်ကိုလူကြီးတွေကကလေးဘာဖြစ်ချင်တယ်လဲဆိုတာကိုဂရုမစိုက်ဘဲသူတို့ဆရာဝန်ဖြစ်စေခြင်းတဲ့အတိုင်းငငယ်ကလေးကပုံသွင်းပြီးထောက်ပံ့ပြိုးထောင်ခဲ့တယ်ကလေးကလည်းစ조사ခဲ့တယ်ဒါပေမဲ့ပြဿနာကအဲ့ဒီကလေးဟာဆရာဝန်အလုပ်ကိုစိတ်မဝင်စားတာပါပဲဒါပေမဲ့သူ့ကိုသူလဲဘာဝါသနာပါတယ်လဲဆိုတာကိုသေချာမသိခဲ့ပါဘူးမိဘရဲ့တွန်းအားကြောင့်တနေကုန်စာပဲလောက်လာတာမို့သူလောက်ချင်တာလုတ်ခွင့်မရခဲ့သလိုသူ့ရဲ့ဝါသနာကိုလည်းရှာဖွေခွင့်မရခဲ့ပါဘူးအဲ့ဒီတော့သူ့ရဲ့ဝါသနာကိုအခြေခံပြီးဖြစ်ပေါ်လာမဲ့ရည်မှန်းချက်လဲဝေဝါးသွားခဲ့ပါတယ်ဒါကြောင့် BBC အနေနဲ့အဲ့ဒီကလေးရဲ့ပျောက်ဆုံးနေတဲ့ဝါသနာနဲ့ရည်မှန်းချက်ကိုရှာဖွေနိုင်တဲ့ကြိုးတစားပဲဖြစ်ဖြစ်အကြံဉာဏ်ပေးစေချင်ပါတယ်လို့ရေးလာပါတယ်ဒီတော့စုမေးထားတာကိုကလေးစိတ်ကျမရေးပညာပေးအစီအစဉ်တွေကို BBC နဲ့အတူတင်ဆက်ပေးခဲ့တဲ့အမေရိကန်နိုင်ငံဖီလာဒဲလ်ဖီးယားမြို့ကကလေးစိတ်ကျမရေးအထူးကုဆရာဝန်ကြီးဒေါက်တာဇော်မြင့်ကဖြေကြားပေးပါလားဒီဥစ္စာကလည်းကျွန်တော်တို့ဒီအနောက်နိုင်ငံတွေမှာရှိတာနဲ့အခုမြန်မာနိုင်ငံနဲ့တော်တော့ကွာပါတယ်ဒီမှာဒီနိုင်ငံမှာကလေးတွေငယ်ငယ်လေးတွေကဟိုပုံမှန်လင်းလင်းပြောနေတော့သူတို့ကမလုံနိုင်ဘူးဆိုရင်သူတို့မလုံနိုင်ဘူးNo, no, ဆိုပြီးတော့အပြတ်ကိုပြောနေတာပါ။အဲ့တော့ culture ကလည်းတိတ်မတူဘူးပေါ့။နောက်တစ်ချက်ကကလေးကသူဝါသနာမပါတာကိုဖြစ်နေပြီဆိုတော့အဲ့ဒါကိုသိလိုက်တာအင်မတန်ကောင်းပါပဲ။ဘာလို့လဲဆိုတော့အဲ့ဒါကိုမှမသိပဲဒီတိုင်းဆက်လုပ်နေမယ်ဆိုလို့ရှိရင်သူလည်းစေချောင်းလိုက်ပါညာနဲ့လုပ်ပြီးတဲ့ခါကျမှဆရာဝန်ဖြစ်ပြီးမှသိရင်တော့လေတော်တော်အချိန်ကြီးကုန်ဆုံးသွားမှာပေါ့။အဲ့နောက်တစ်ခုကမိဘတွေကတောက်လျှောက်ပြူထောင်ပေးရဲဆိုတာကောင်းစေခြင်းနဲ့စေတနာနဲ့လုပ်ပေမဲ့တနည်းအားဖြင့်ဟိုကျွန်တော်ပြောနေတာတမျိုးတလိုရဲ့ယူလိုက်မှဆိုလိုပါမိဘတွေဟိုအပြစ်တင်နေတာမဟုတ်ပါဘူးအဲ့မိဘတွေကဖီအားပေးတာအယံများနေတာလည်းဖြစ်သွားနိုင်ပါတယ်ကလေးကလည်းဟိုသူငငယ်လေးကသူဝါသနာပြူထောင်ပေးလို့ဟိုရှိရပါဘူးဆိုတော့ရှိတော့ရှိနေမှာပဲဒါပေမဲ့စာကိုလည်းတစ်ချိန်လုံးလုပ်နေရတယ်တနေ့ကုန်စာပဲဖတ်နေရတယ်ဆိုရင် तू ကလေးဘွားမှာ तू ပျော်ရွှင်တဲ့အချိန်က तू လွတ်လွတ်လပ်လပ် तू ဝါသနာပါတာလောက်တာပဲဖြစ်ကလေးဆိုတာဝါသနာကလည်းတပိုင်းရှိတယ်ဗောလေဒီဝါသနာနဲ့မလုပ်ပဲနဲ့တခြား तू မောင်နှမချင်းပျော်နေတာတို့ free time လိုမျိုးဗော तू enjoy လုပ်နေတဲ့ तू ပျော်ရွှင်နေတဲ့အချိန်ကနည်းနေလို့ရှိရင်အလုပ်ပဲသိပ်လုပ်နေရတယ်ဘာဖြစ်လာလဲဆိုတော့ဒီတစ်ချိန်လုံးအလုပ်လုပ်နေရရင်ကျွန်တော်တို့လည်းဟိုဘဝကိုဖြတ်တန်းလာတာကြာပါပြီ။နေ့စဉ်အလုပ်တွေနှင်းကန်လုပ်နေသူကပန်းလာပါတယ်။အဲ့တော့ခလေးလည်းပန်းလာလို့စိတ်ကောနည်းနည်းဟိုစိတ်ဝင်စားမှုတွေညော့သွားတာလည်းအများကြီးဖြစ်နိုင်ပါတယ်။ခလေးတွေမှာသူတို့ဝါသနာပါတယ်ဆိုတာကိုမိဘအနေနဲ့ဆိုရင်ပေါ့လေဘယ်လိုမျိုးဟိုတတိထားပြီးတော့ကြည့်နိုင်မှာပါလဲ။ဟုတ်တကယ်တမ်းကျတော့ကို့မိဘနဲ့ခလေးနဲ့ဟိုဆက်သွယ်ပြီးတော့ interact လုပ်နေတာပေါ့အပြန်အလှန်စကားပြောနေတာနားထောင်ရင်ရပါတယ်အဲ့လိုမှမဟုတ်ပဲဟိုဘာလို့ဟောအရစကားနဲ့ပြောရင် place ဆိုလို့အနိဗ္ဗာန်နာဝါဒနာပဲပြောစမ်းအခုပြောအဲ့ဒါငါလိုက်လုပ်ပေးမယ်အဲ့လိုမျိုးပြောတော့တကယ်ကြောက်သွားမှာပေါ့အဲ့လိုတော့လည်းမလုပ်ထင်ပါဘူးကျွန်တော်ကဟိုလေဟိုနည်းနည်း exaggerate လုပ်ပြီးပြောပြလိုက်တာပါသူတို့လုပ်ချင်တာကတကယ်တော့ကလေးတွေကဟန်ဆောင်နေတာလည်းမဟုတ်ပါဘူးနောက်တစ်ခုကဟန်ဆောင်စရာမလိုတဲ့အခြေအနေလည်းဖန်တီးပေးတာပေါ့အဲ့တော့သူတို့ဟန်ဆောင်နေတာမဟုတ်ဘူးဆရာဝန်ဝါကလည်းမပါဘူးဆိုတော့သူတို့စောစီးတယ်တိတ်မလုပ်ချင်ဘူးပြင်းစရာကြီးမကြိုက်ဘူးတော့ကလေးရသူကစားတဲ့အချိန်မှာပကြီးဆွဲနေတာဝါဟနာပိုင်ပါမယ်ဒါပကြီးဆွဲနေတာကသူ့ရဲ့ဟိုအလုပ်ရလို့ career လို့ဟာမျိုးဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ तू ပျော်နေရဆိုရင်အချိန်ပေးပြီးအချိန်တစ်ခုတတ်မှတ်ပြီးတော့တင်းနေကုန်ပကြီးဆွဲနေတာလည်းဖယ်ပြီးပါမှာပေါ့ခွင့်ပြုချင်မှာမဟုတ်ဘူးပေါ့အဲနည်းနည်းပါးပါးကြည့်ပြီးတော့သူအထိုက်တယောက်ပေါ့ပြီးပြီးတော့ပေးတာလို့ရှင်လေဟိုဟာဖြစ်မယ်နောက်တစ်ခါကျတော့တခြင်းဆိုတာတော့ကလေးဆိုတခြင်းကြိုက်တယ်ရုပ်ရှင်ကြိုက်တယ်အားကစားတွေလုပ်တယ်အဲ့ဒါတွေကိုကြိုက်ကြတာပေါ့နောက်ဝင်နောက်ဆုံးအဲ့ဒါမဟုတ်ပဲတချို့ဆိုရင်စာရေးဝါသနာပါတဲ့လူတွေရှိမယ်
စာရေးဝါဒနာပါတယ်ဆိုတော့သူကသူကပြားလေးဆက်ချင်းဆက်မယ်စာကြောင်းလေးဟိုဟိုဟာလေးဝိထုဆန်ဆန်လေးရေးရေးမယ်ဝိထုလေးလည်းဖတ်ချင်းဖတ်ချင်းမယ်ဟိုဘာမှအထင်းကိုမရှိလွတ်ထားတာမဟုတ်ဘူးပေါ့ကိုကတော့ကြည်နေမယ်တိတ်ကမကောင်းဘူးဆိုလို့ရှိရင်မကောင်းတဲ့အလှည့်ကိုတိုင်ပင်ပြီးပြောမယ်ပေါ့တိတ်ပိတ်ပင်ပြီးဖိအားပေးလာတဲ့ခါကျတော့ဘာမှတိတ်ပြောစရာမရှိတော့ဘူးဖြစ်လာတဲ့ပုံမျိုးပေါ့အစွန်းဆုံးပြောတာပါအဲ့တော့ကို့မိဘနဲ့ကလေးနဲ့စကားပြောနေမယ်တီတွေ့နေမယ်ဆိုရင်ကလေးကဘာဝါမလာပါလဲဆိုတာပေါ်ပေါ်လာတာပဲကလေးကိုမေးကြည့်တယ်ဆိုလို့ရှိရင်ကိုကမေးကြည့်တာကို့စိတ်ထဲမှာထားပြီးတော့ကိုကဘယ်လိုမေးမလဲနည်းနည်းလေးတော့စဉ်းစားရတာပေါ့ဟိုကလေးဖြေနေအောင်ဘယ်လိုမေးမလဲဆိုတာလည်းကိုကကိုအချိန်ခါလေးကြည့်ရပါပေါ့သိရမလားအဲ့တော့အချိန်ခါလေးကြည့်ပြီးတော့ကို့မေးတဲ့နေမေးကုန်လေးကိုကို့မေးရတာပေါ့ချက်ချင်းတော့လေတခါတည်းနဲ့တော့လေအဖြေမမရနိုင်တာအဲ့တော့ကလေးတွေကဘလို့ဘာသာရက်ကိုစိတ်ဝင်စားတယ်ကြီးလာရင်ဘာဖြစ်ချင်တယ်ဆိုတာမျိုးကိုဘယ်အချိန်လောက်မှာဟိုဆုံးဖြတ်နိုင်တဲ့အရွယ်လို့ပြောနိုင်ပါလဲအကျမ်းပြင်းအပြင်တော့ကလေးတွေကအသက်6နှစ်ကျောင်းစာနေတယ်ဆိုရင်တို့တဖြည်းဖြည်းစိတ်ကူးရင်တာလေရှိလာရတာပေါ့အချို့ဆိုလို့ရှင်လေဟို fire fighter ဖြစ်ချင်တယ်တို့ policeman ဖြစ်ချင်တယ်တို့အဲ့လိုတချိန်တော့ပြောခဲ့ကြတာပေါ့အဲနာမည်ကြည့်လာတဲ့ခါကျတော့ဆရာဝန်လုပ်ချင်တဲ့လူလည်းလုပ်တယ်အင်ဂျင်နီယာလုပ်ချင်တဲ့လူလည်းလုပ်တယ်ပကြီးဆွဲချင်တယ်လည်းဆွဲတယ်ပေါ့အဲအဲ့ရမျိုးတွေကြတော့ဟိုဒါ6နှစ်လောက်အစာပြီးဖြစ်လာတာပေါ့ကြောင်းသွားပြီးတော့တခြားကလေးနဲ့တွေ့ရတဲ့ခါကျတော့တို့ဘာလုပ်ချင်တယ်တို့ကြိုက်တာပေါ့တို့အလုပ်လုပ်ဖို့မစဉ်းစားသေးပါဘူးတို့ဘာကြိုက်တယ်ဘာကိုပြောလဲပေါ့အဲ့ရမျိုးစဉ်းစားတာပေါ့နောက်တစ်ခုကအဲကျွန်တော်တို့ child development မှာတခုအရေးကြီးတာသတ်မှတ်ထားတဲ့ဟိုပါဘောလေဒီအတိကြာကြီးတော့မဟုတ်ဘူးပေါ့အသက်၁၂နှစ်လောက်မှာကလေးရဲ့စဉ်းစားဉာဏ်ပြောင်းလာပါတယ် cognition ကပြောင်းလာပြီးတော့သူတို့ကဟိုလက်တွေ့ကြတာတွေပိုပေါ်လာပါတယ်အဲ့ဒါမျိုးတွေကြတော့ဟိုကကြည့်လို့ရတာပေါ့ပြည့်မလားအသက်၁၂နှစ်လောက်မှာအများစုကအဲ့လောက်မှာသူတို့တချို့ဆိုဘာပိုဖြစ်ချင်လာတယ်သူကိုယ်သူပိုသိလာအဲ့ကကြမှာလည်းသူပြောနေတာပေါ့အဲ့ကကြတော့ကိုကလည်းအဲ့ဒါကိုဝါသနာပါတယ်ဘယ်လောက်အားပေးမလဲနောက်အဲ့ဒီအရာကြီးကလည်းကျွန်တော်ဆရာဝန်ဖြစ်လာတော့ကျွန်တော်တို့အတန်းထဲမှာကိုမိသားစုထဲမှာတခြားဒီရဆရာဝန်နေလဲသူတို့ပြောနေတာဆိုနေတာကြားနေရတာပဲငယ်ငယ်လေးတည်းကဆရာဝန်ဖြစ်တယ်မှာမဟုတ်ဘူးကြီးမှဖြစ်ချင်းတဲ့လူတွေတက်ရှိတယ်ငယ်ငယ်လေးတည်းကဆရာဝန်ဖြစ်ပြီးနောက်ပိုင်းကြီးမှကြတော့ဆရာဝန်ဝါသနာပါဦးတခြားဟာလုပ်တယ်အောင်မြင်လာတာလည်းရှိဟိုအကြောက်မှာပေါ့အမေရိကန်မှာရှိတဲ့ author တယောက်ဆိုအေမီတန်ဆိုလို့ရှိရင်သူစာရေးတာအရင်အောင်မြင်သွားတာဒါပေမဲ့သူငယ်ရွယ်တာသူရေးလို့ရှိရင်သူမိဘတစ်ချိန်လုံးစူပြောနေတာနေအဲ့ဒါကြည့်လို့ရှိရင်ငါ့မှာပဲပုံမှန်စကားထဲမှာပြောဖက်ကွက်စားဖြစ်မှာပဲပေါ့ဘာမှအောင်မြင်မှာမဟုတ်ဘူးဆိုပြီးတော့အဲ့ဒါမျိုးသူကလည်းသူ့ချိန်မှာငယ်ငယ်လေးကတနေ့တည်းသူအားရင်ထိုင်ပြီးတော့စာပဲရေးအဲ့ရန်နေတဖြည်းဖြည်းဖြစ်လာကြတော့ပုံမှန်ပြီမှာတော့ဆရာဝန်ဖြစ်မှဂုံရှိတယ်ဆရာဝန်ဖြစ်မှ security ရှိတယ်အဲ့လိုလည်းမဟုတ်ပါဘူးနောက်တစ်ခုကဘာလဲဆိုတော့ဒီအောင်မြင်တယ်မအောင်မြင်တယ်ဆိုတာကိုယ်လုပ်တာကိုကိုယ့်ရဲ့အလုပ်ကိုစူးစမ်းမှုပါအရေးကြီးရဲ့ဆိုတာလည်းပြရမှာပေါ့မိဘကိုယ်တိုင်ကအလုပ်ကိုတိကျလုပ်ပြရတယ်ဒါပေမဲ့အလုပ်ကြီးပဲလုပ်နေလို့ရှိရင်အချိန်ပြင်းသွားမယ်ပန်းသွားမယ်အဲ့တော့ကိုယ်ပျော်ရွှင်တာလေးတွေလည်းလုပ်ရတာပေါ့အဲ့ဒါနဲ့ကိုမျှတအောင်နေတတ်ဖို့နောက်ပြီးတော့အိမ်မှာဟိုကိုအလုံးလုံးမှကိုအောင်မြင်မှုရနိုင်တယ်ဆိုတော့စိတ်ဓာတ်မျိုးတွင်းပေးဖို့လိုပါစိတ်ကူးရင်တော့အမှန်တန်အရေးကြီးပါစိတ်ကူးရင်မှလည်းသူတွေအောင်မြင်လာတာပါဒါပဲစိတ်ကူးပဲရင်နေပြီးတော့ဖြစ်ချင်တာလေးဖြစ်ပဲစဉ်းစားနေလို့ရှိရင်ဘာမှဖြစ်လာဘူးဆိုတာလေအဲ့လိုမျိုးတော့လည်းပြောရတာပေါ့အဲ့လိုပဲသူလှုပ်ချင်တာနဲ့သူ့ဝါသနာပါတာနဲ့အချိန်အခါလှုပ်ပြီးတော့စရားလေးချပြီးဒီနေ့ဒါတလောက်လို့ဒီနေ့ဟိုကတလောက်လို့အဲ့ဒါလေးတော့နည်းနည်းပါပါတော့တွန်းပေးလို့ရတာပေါ့စာကြီးပဲတနေ့ကုန်ဖတ်နေပြီတနေ့ကုန်စာကြီးပဲလုပ်နေရရင်တော့တိတ်ပန်းသွားမှာပါအဲ့တော့ဟိုလေဂုံဆိုတာကလူရဲ့တတ်မှတ်ချက်ပါပဲကိုပျော်ရွှင်တယ်အများအကျိုးစုကိုအများကိုအကျိုးပြုနိုင်တယ်ကိုအသက်မွေးဝါကြောင့်ဖြစ်တယ်ဒါအစတာပါဒါအဓိကပဲအဲ့တော့ဆရာဝန်ဖြစ်မှရလို့မဟုတ်ပါဘူးအင်ဂျင်နီယာကြီးဖြစ်လဲအရင်နာမည်ကြီးတာပဲစာရေးဆရာမကြီးဖြစ်လဲအရင်နာမည်ကြီးတာပဲကိုဝါမနာပါကိုလုပ်ဖို့ပဲရည်ကြီးတယ်
ရှင်းလင်းဖြေကြားပေးသွားတာကျေးဇူးပါဆရာကြီးဒေါက်တာစောမြင့်ရှင် BBC ပရိသတ်ကြီးလဲကလေးငယ်လေးတွေရဲ့စိတ်ကျန်းမာရေးနဲ့ပတ်သက်လို့မေးချင်သိချင်တာရှိရင် burmese@bbc.co.uk ကိုဖြစ်ဖြစ် bbcburmese@gmail.com ကိုဖြစ်ဖြစ်ဆက်သွယ်မေးမြန်းနိုင်ကြပါလိမ့်ရှင်